သူက pressure in fruits နော် fruit ဆိုတာကအငွေ့ကောအရည်ကောငွေ့ရည်ပေါ့အဲ့နှစ်ခုစလုံးကိုတက်ရောက်ပါတယ်နှစ်ခုစလုံးကိုပြောထားတာဖြစ်ပါတယ်အဓိကကတော့တိတာထင်ရှားတဲ့မြင်နိုင်တာကအရည်နော်အရည်ရောအငွေ့ရောနှစ်ခုစလုံးဒီပါဖြစ်တယ် pressure ရှိပါတယ် Any fruit such as water or air pressure does not air does not simply add downward ဟုတ်လား water တို့ air တို့ဟာ pressure ကနော်အောက်ကိုကြီးပဲတက်ရောက်တာမဟုတ်ပါဘူးပြောချင်တာကဘေးဘက်တွေကိုလည်းတက်ရောက်တာဥပမာခွက်တစ်လုံးထဲကိုရေထည့်ထားရင်ခွက်ကဲအောက်ခြေကို pressure တက်ရောက်တယ်လို့ခွက်ကဲဘေးပတ်လေကိုလည်း pressure တက်ရောက်ပါတယ်ဒါကြောင့်မလို့ဘေးကအပေါက်တစ်ခုခုပေါက်သွားရင်ဘေးကိုပန်းပြီးတော့ရေကထွက်လာတာဖြစ်ပါတယ်အဲ့ဒါဘေးကိုတက်ရောက်လို့နော် gas ကကြတော့အောက်နဲ့ဘေးတင်မဟုတ်ဘူးအပေါ်ကိုပါတက်ရောက်ပါတယ်ဒါမှမလို့လေပူပေါင်းတွေကိုမှုတ်ထုတ်လိုက်လို့ရှိရင်လေမှုတ်သွင်းလိုက်လို့ရှိရင်ဘောလုံးတွေကိုလေဖြည့်လိုက်လို့ရှိရင်ဘာဖြစ်လဲဖောင်းလာတယ်ဘောလုံးပတ်လေအပေါ်အောက်အထက်အကုန်လုံးဘေးအောက်အပေါ်နေရာအနှံ့ကို pressure တက်ရောက်တဲ့အတွက်ဘောလုံးကဖောင်းလာတာဖြစ်ပါတယ်နော်တာယာရဲ့လေထည့်ရင်လည်းဒီတိုင်းပါပဲတာယာဖောင်းလာတယ်နေရာအနှံ့ကို pressure တက်ရောက်ပါတယ်အဲ့ဒါ gas နော် liquid ကတော့အောက်နဲ့ဘေးကိုတက်ရောက်ပါတယ်အပေါ်မတက်ရောက်ပါဘူး liquid ကဘာဖြစ်လို့ liquid ကလေထက်လေးတဲ့အတွက်တိတ်သီးစများတဲ့အတွက်လေထဲကိုပြန်နိုင်စွမ်းမရှိတဲ့အတွက်ပါနော် This is because the molecule of the fruit no molecule of the fruit move around in all direction fruit ထဲမှာရှိတဲ့ molecule တွေက direction အားလုံးကိုသွားနိုင်လို့ပါတယ် causing pressure on every surface that collide with သူတို့သွားတိုက်မိတဲ့နံရံတိုင်းသွားတိုက်မိတဲ့နေရာတိုင်း wall တိုင်းကို surface တိုင်းကို pressure တက်ရောက်ပါတယ် molecule တွေက If you drive into a swimming pool you will experience the pressure of the water on you နော်မင်းရေ swimming pool မှာရေကူးမယ်ဆိုလို့ရှိရင် water pressure မင်းအပေါ်တက်ရောက်တာမင်းခံစားရပါလိမ့်မယ် It provides the upthrust on you မင်းအပေါ်ပင့်တင်ထားတာတွေ့ပါလိမ့်ဒါကြောင့်မလို့ရေထဲမှာပုံးပေါ်မှာတော်ရုံနဲ့မမနိုင်တဲ့ပစ္စည်းကရေထဲမှာမလို့ရပါတယ်ဘာကြောင့်လဲကိုကလည်းမတယ်ရေကလည်းကိုလိုပဲဝိုင်းပြီးမပေးတဲ့အတွက်ရေထဲမှာဒီပစ္စည်းကဘာဖြစ်လဲ weight တချို့ကုန်းပေါ်မှာရှိတဲ့ weight ထဲ weight တချို့ကဘာဖြစ်လဲညော့သွားပါတယ်နော်ရေကဝိုင်းပြီးပင့်ပြီးမထားပြီးတဲ့အတွက် The deeper you go the greater the pressure acting on you ဟောမဲအောက်ကိုနဲ့ငုတ်ဆင်းသွားလို့ရှိရင်မဲအပေါ်ရေတူကြီးကဖိလာတဲ့ pressure ကိုခံစားရမှာပါဒါမှမဟုတ်ရေငုတ်တဲ့လူတွေများသောအားဖြင့်ဟာဘာဖြစ်ကြလဲဆိုတော့ရေထဲမှာကြာနေတဲ့ရေကြာငုတ်တဲ့လူတွေကနားလေးကြတယ်နှက်စီးကို pressure ဖိမိတဲ့အတွက်နှက်စီးပြက်စီးပြီးနားထိုင်းတယ်နားလေးတယ်အဲ့လိုမျိုးဖြစ်ပါတယ်ရေက pressure ရှိပါတယ်နော်ရေ pressure လေရဲ့ pressure ထက်ပိုပြီးများပါတယ်နော်ဒါကြောင့်မလို့ဘာအကာအကွယ်မှမရှိဘဲနဲ့ရေအောက်ဟိုးအနက်ကြီးကိုငုတ်သွားလို့မရပါဘူး pressure ဒဏ်ကိုခံနိုင်တဲ့ဝတ်စုံမျိုးမပါရင်မငုံနိုင်ပါဘူး Deep sea divers they have to take the account of this the water protective suit which will stop than being crushed by the pressure ဟုတ်လားအဲ့တော့ဘာဝဲရလဲ they wear protective suit pressure ဒဏ်ကိုခံနိုင်တဲ့ကာကွယ်ပေးနိုင်တဲ့ suit တွေဝတ်ပြီးတော့မှရေငုတ်ရတယ်လို့ပြောချင်တာပါနော် pressure ဒဏ်ခံနိုင်တဲ့ suit တွေကိုဝတ်ရတယ်ဝတ်ပြီးမှရေငုတ်လို့ရပါတယ် submarines and marine exploring vehicles must be designed to withstand very great pressure ဟုတ်လားဘာလဲဆိုတော့ submarine လို့ဟုတ်ပြီနော် submarine လို့ marine exploring vehicle တို့ဟုတ်လားအဲ့ဒါတွေကဘာတွေလဲဆိုတော့ submarine ဆိုတာရေငုတ်သင်္ဘောတွေနောက်ဟိုးရေနဲ့ထဲကနေပြီးတော့ပစ္စည်းတွေရှာဖွေတဲ့စူးစမ်းတဲ့ယင်တွေပစ္စည်းတွေတည်ထုတ်တဲ့ယင်တွေအဲ့ဒါတွေရယ်နော်အဲ့လိုယင်မျိုးတွေအဲ့လိုစက်ယန္တရားမျိုးတွေက
pressure တန်းကိုခံနိုင်အောင်အထူးတိဆောက်ရပါတယ် They have curved surface which are less likely to buckle under pressure and they are made of thick metal တို့ thick metal နဲ့လုပ်တဲ့ပြီးရင်လေးတောင်းနေမလုပ်ပါဘူးဘာလုပ်လဲအလုံးပုံစံတွေလုပ်ကြတာနော်ဘာဖြစ်လို့လဲ pressure ကို short ပေး reducing the pressure ကို short ပေးဖို့အတွက်အလုံးပုံစံတွေလုပ်တဲ့ curved surface တွေလုပ်ကြပါတယ် This pressure comes about because any object underwater is being pressed down on by the weight of water above it မိသည့်အရာကိုမဆိုသူ့အပေါ်မှာရှိတဲ့ရေဓုရဲ့အလေးချိန်ကဖိထားပါတယ်ရေကအလေးချိန်ရှိပါတယ်နော်ရေပုံးတွေကိုပုံးအလွတ်ကြီးပဲမှတာနဲ့ရေထည့်ပြီးမှတာမတူပါဘူးရေထည့်ပြီးမှရင်လေးတယ်ဒါကြောင့်မို့ရေမှာအလေးချိန်ရှိပါတယ်အဲ့အလေးချိန်ကြီးကအဲ့ရေအောက်မှာရှိတဲ့အရာကိုဖိထားတယ်လို့ပြောချင်တာရေရဲ့ weight ကဖိထားပါတယ် The deeper you go the greater the amount of water pressing down on you နော်ပြောချင်တာကတော့ဗာလဲနဲ့သွားလေ pressure ပိုများလေပါပဲ In a similar way the atmosphere exerts pressure on us although we are not normally conscious of this ပုံမှန်အားဖြင့်ငါတို့သတိမထားမိကြဘူးဟုတ်ပြီနော်ပုံမှန်အားဖြင့်ကလေထုကလည်းငါတို့ဖိထားတာပဲဒါပေမဲ့အဲ့လေထုကိုအဲ့ဒါအခုလူတွေကဘာအောင်မှာရှိတဲ့သက်ရှိသတ္တဝါတိုင်းကဘာအောင်မှာရှိတဲ့ပစ္စည်းတိုင်းကဘာအောင်မှာရှိတဲ့ဒီတစ်ပင်ရအစာကြောက်တုံးတွေဘာတွေအားလုံးမိသည့်အရာကိုမဆိုဘာလို့လဲ air pressure ဖိထားတာပဲကဘာပေါ်မှာလေထုကြီးရှိပါတယ်အဲ့လေထုရဲ့ pressure ရှိပါတယ်အဲ့လေထုကဖိထားတယ်ဒါပေမဲ့အဲ့လေထုရဲ့ဖိတဲ့ဓာတ်ကိုသက်ရှိသတ္တဝါတွေကခံနိုင်တယ်လေထုရဲ့ pressure သတိမထားမိလောက်အောင်ခံနိုင်တယ်ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ထဲမှာ blood pressure ဆိုတာတစ်ခုရှိလို့ဖြစ်ပါတယ်လူရဲ့ခန္ဓာကိုယ်က blood pressure ကလေကဖိထားတဲ့ pressure နဲ့ညီနေတဲ့အတွက်ကိုယ်မှလာပြီးတော့လေထုကြီးကဖိတယ်လို့ခံစားမှုမရှိဘူးလေထုထဲမှာလွတ်လွတ်လပ်လပ်သွားလာလှုပ်ရှားနိုင်တယ်အဲ့ဒီ pressure ကြောင့်မလို့ဘာပြဿနာမှမရှိပါဘူးဒါပေမဲ့သိပ်မြင့်တဲ့တောင်တွေဘာတွေပေါ်တက်လာလို့ရှိရင်သိတာပါလေထုကပါလာ pressure နည်းလာ air pressure အပြင်ဘက်က pressure နည်းလာအဲ့ဒီအချိန်မှာခန္ဓာကိုယ်အတွင်းမှာရှိတဲ့ blood pressure က air pressure ထက်ပိုများလာ sea level သို့မဟုတ်မြေပြင်ပေါ်မှာရှိတဲ့ ground ပေါ်မှာရှိတယ်ဆိုလို့ရှိရင်เนาะလေရဲ့ဖိအား atmospheric เนาะ atmosphere ရဲ့ဖိအားနဲ့ခန္ဓာကိုယ်တွင်းရရှိတဲ့ blood pressure ဆိုတဲ့သွေးရဲ့ပြန်ပြီးတွန်းကန်ထားတဲ့ဖိအားအဲ့နှစ်ခုကညှိနေပါတယ်ဖြည်းဖြည်းတောင်ပေါ်တက်လာတယ်ပထမဦးဆုံးနားတွေကလေတွေထွက်မယ်နားတွေကလေထွက်လာတာကိုခံစားရမယ်ပြီးရင်အဲ့တဲ့ပိုမြင့်လာရင်ဘာဖြစ်လဲနှာခေါင်းတို့ဘာတို့ကသွေးရှံတာတွေဖြစ်လာတယ်ပါအဲ့ဒါဘာဖြစ်လို့လဲဆိုတော့အပေါ်ဘက်ကိုရောက်လေထု pressure ကနည်းလေအတွင်းထဲက blood pressure ကပုံမှန်အတိုင်းဆိုတော့များနေတယ်သူ့တဲ့လေထု pressure လျော့သွားတယ် blood pressure မလျော့ဘူးမလျော့တဲ့အတွက် blood pressure မလျော့တော့အတွင်းဘက်က pressure များလာတဲ့အတွက်အထက်ကသွေးကနှာခေါင်းကနေယူလာတဲ့သဘောပါဒါဆိုရင် space တဲကိုသွားရင် pressure က0ဖြစ်သွားပါပြီလေထုဖိအားလုံးဝမရှိတော့ဘူးအဲ့လိုအချိန်မျိုးမှာလူက space တဲကိုဒီတိုင်းသွားမယ်ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့သွေးတွေအပြင်ပန်းထွက်လာဖို့ပဲရှိတာပေါ့ space ထဲမှာ pressure မရှိတဲ့အတွက်အသက်မရှူနိုင်ုံနဲ့မကဘူးဘာဖြစ်လဲဒီတိုင်းမှာပဲသွေးတွေထွက်ပြီးတော့ဒီသွားနိုင်တယ်နော် space ထဲမှာ space suit မဝတ်ဖဲနဲ့ဘလို့မှသွားလို့မရပါဘူးအဲ့ space suit ကဘာလုပ်ထားတာလဲ space suit ထဲမှာ pressure ထည့်ထားပေးတယ်အဲ့ pressure ခန္ဓာကိုယ်ဖိထားပေးပါတယ်အဲ့တော့ခန္ဓာကိုယ်က pressure မပြောက်သွားတော့ဘူး pressure မပြောက်တဲ့အတွက်အကာတာထဲမှာနေနိုင်တယ်တခါ oxygen ပေးထားတဲ့အတွက်တခါအသက်ရှူပြီးလည်းနေနိုင်တယ်ဒီလိုပြောတာ The Earth's gravity pulls it downwards so that the atmosphere presses downwards on our head. Mountaineers climbing to the top of the Mount Everest right through the 2/3 of the atmosphere.
So the pressure is only about 1/3 of the pressure down at sea level. This is much less air above them pressing down. The pressure caused by water is much greater than that caused by air because the water is much denser than air. Mount Everest ကိုတက်မယ်ဆိုရင်သူကဥပမာပြောလိုက်တာကမ္ဘာမှာအမြင့်ဆုံးက Mount Everest ကိုသူတို့သတ်မှတ်ထားပါတယ်။အဲ့ဒီကိုတက်မယ်ဆိုရင်နော် through 2/3 of the atmosphere ဟုတ်လား atmosphere 2/3 လောက်အထိတက်သွားတယ် atmosphere ထဲမှာဥပမာ2/3 ဆိုတာဘာပြောချင်တာလဲ atmosphere 3 မိုင်ရှိတယ်ဆိုလို့ရှိရင်2 မိုင်လောက်အပေါ်တက်သွားတယ်1 မိုင်လောက်ပဲအပေါ်မှာကျန်တော့တယ်အဲ့ဒီ pressure ပဲရှိတော့တယ်အဲ့တော့ pressure က 1/3 ပဲကျန်တော့တယ်အတွင်းကခန္ဓာကိုယ်တွင်းကသွေးဖိအားအပြည့်ဖြစ်နေတယ်အဲ့ဒီအချိန်မှာသွေးရှံတာတို့ဘာလို့ဖြစ်တတ်တယ်လို့ပြောချင်တာပါအဲ့ဒီလိုပဲလေထဲမှာလေ pressure ရှိတယ်လို့ပဲရေမှာ pressure ရှိတယ်ရေ pressure ပိုပြီးပြင်းထန်ပါတယ်ဘာဖြစ်လို့လဲ density က water density က air density ထက်ပိုပြီးများလို့ပါ pressure ပိုများပါတယ်ဟုတ်ပြီနော်အောက်က pressure measurement pressure တွေကိုဘယ်လိုတိုင်းတယ်လဲကြည့်ပါ pressure တွေကိုတိုင်းတာက manometer နဲ့တိုင်းပါတယ် it's a simple instrument for showing the difference in a pressure between the two gases or liquid gas နှစ်ခုသို့မဟုတ် liquid နှစ်ခုဘယ်ဟာ pressure များတယ်လဲဆိုတာကိုတိုင်းတာ manometer နဲ့တိုင်းပါတယ် figure 5.13 ပြထားပါတယ်အောက်မှာနော် atmospheric pressure ဒီဘက်ကလည်း atmospheric pressure နှစ်ခုစလုံးကလေပဲရှိတဲ့အတွက် U shape မှာရှိတဲ့ရေကအရေလေးရပါဖြစ်လေဘယ်ဘက်ကိုမှမတက်ပါဘူးတညီတဲ့ level ညီနေပါတယ်အဲ့ဒါဘာဖြစ်လို့လဲဒီခွက်ထဲမှာရှိတဲ့4000ခွက်ထဲမှာခွက်လို့ပြထားတဲ့ထဲမှာရှိတဲ့ pressure ကဟိုဘက်နဲ့ဒီဘက်တူနေတဲ့အတွက်ဘာမဖြစ်ဘူးလဲတစ်ဖက်ဖက်ကိုပို့နေတယ်ဆိုတာမရှိပါဘူးအောက်မှာကြည့်ပါ liquid higher pressure liquid သို့မဟုတ် gas lower pressure liquid သို့မဟုတ် gas နှစ်ခုထည့်ထားတယ် higher pressure ဘက်ကဖိတာများတဲ့အတွက် lower pressure ဘက်ကိုဘာဖြစ်နေလဲ level မြင့်သွားတယ်ရေ level ကဒီဘက်က left side ကဖိတာများတဲ့အတွက် right side ကိုအဲ့ရေကတက်သွားတယ် height တစ်ခုတက်သွားတယ်အဲ့ height ကသူ့ရဲ့ pressure ပဲအဲ့ဒါကိုပြောချင်တာနော် manometer နဲ့တိုင်းလို့ရတဲ့ manometer ဒီလိုပုံစံလောက်ထားတယ်လို့ပြောချင်တာပြီးရင် U shape နော် U shape မှာ mercury ထည့်ထားတယ်အောက်မှာ beaker တစ်ခုရှိတယ်အဲ့ဒီအပေါ်မှာ test tube တစ်ခုလို့ cylinder တစ်ခုထောင်ထားပါတယ်နော် upside down ပုံစံနဲ့ထောင်ထားတယ်အဲ့ဒီထဲမှာလည်း mercury ရှိပါတယ်နော်အဲ့တော့ तू ကဘယ်လိုပြောချင်တာလဲဆိုတော့သူ့ပုံဆွဲပြမယ်ဆိုလို့ရှိရင်ဒီလိုပုံမျိုးဖြစ်မယ်အောက်ကဒီလိုဒီပုံစံခွက်အပေါ်က test tube ပုံစံမျိုးထောင်ထားပါတယ်နော်ဒီအောက်ထဲမှာ mercury အရေဖြည့်ထားတယ်ဒီမှာ mercury အရေတွေရှိမယ်ဒီထဲမှာလည်း mercury အရေရှိပါလိမ့်မယ်ဒီဘေးက air pressure ကဒီကိုဖိပါတယ်ပုံမှန်ဖိရင်ဒီလောက်ရှိပြီဆိုရင်ပုံမှန်တဲ့များတဲ့အားတွေနဲ့ဖိတယ်သိပ်သီးတဲ့ဟာတစ်ခုခုနဲ့ဖိလိုက်ရင်ဒီအရေကဘယ်မှသွားစရာမရှိဘူးဒီထဲပဲဝင်စရာရှိပါတယ် press လုပ်တာခံရတဲ့အတွက်ဒီဘက်ကဖိတယ်ဒီဘက်ကဖိတယ်ဒီကလည်းဖိတယ်ဒီဘက်ကလည်းဖိတယ်အဲ့လိုဖိလိုက်ပြီဆိုလို့ရှိရင်အပေါ်ပဲတက်ပါလိမ့်မယ်အပေါ်တက်တဲ့အခါဒီအရေကဒီအပေါ်မြင့်တက်လာပါလိမ့်မယ်အဲ့တော့သူ့ရဲ့ pressure ဒီဘယ်လောက်မြင့်သွားတယ်လဲဆိုတာပေါ်လာပါပြီငကိုမူလတာမန်ဖိထားတော့က height နဲ့အခု pressure ပိုပေးလိုက်တဲ့အခါဖြစ်သွားတဲ့ height မတူတော့ပါဘူးအဲ့ height နှစ်ခုအကွာအဝေးကိုကြည့်ပြီးတော့ဘယ်လောက် pressure တက်တယ်လို့ပြောလို့ရပါတယ်ဒါကိုပြောပြထားတာပါအဲ့တော့ mercury column ကိုကြည့်ပြီးတော့ဘယ်လောက်တက်တယ်လဲဆိုတာ pressure ဘယ်လောက်များတယ်လဲနည်းတယ်လဲတိုင်းတာလို့ရပါတယ် pressure နည်းတဲ့နေရာမှာ mercury column နှိမ့်နေပြီးတော့ pressure များတဲ့အချိန်မှာ
mercury column အပေါ်ကိုတက်လာပါလိမ့်မယ်ဘယ်ထဲရလဲဆိုတော့ test tube လို့ upside down ထောင်ထားတဲ့ထဲရကောင်ထဲရ pressure တက်လာပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကြည့်ရအောင်ဘေးမှာရှိပါတယ်အဲ့ဒီပုံရဲ့ဘေးမှာပါ the column length L depend on the atmospheric pressure ဟော L က atmospheric pressure ပေါ်မှာမူတည်ပြီးတော့ length ကအတိုးအဆုပ်ရှိပါလိမ့်မယ်အပေါ်တက်မလားအောက်ကိုနှိမ့်မလားဟုတ်ပြီနော် on a day when the atmospheric pressure is the height the air press more strongly on the mercury in trough အောက်မှာရှိတဲ့ခွက်ထဲက mercury ကိုဖိတာများတဲ့အတွက် pressure များတဲ့အတွက် pressure level high ဖြစ်နေတာအဲ့ဒါကတရက်ဖြစ်မယ်ဟုတ်ပြီနော် the air presses more strongly on the mercury in the trough so that it rises further in the tube ထဲမှာပိုပြီးမြင့်တက်လာပါလိမ့် if the pressure falls pressure ပြန်ကျသွားပြီဆိုရင်တော့ the force on the mercury decrease mercury ဘေးက trough ထဲမှာရှိတဲ့ဖိတဲ့အားတွေဒီ decrease ဖြစ်သွားမယ်လျော့သွားမယ်လျော့သွားရင်ဒီ trough ထဲက level ကပြန်တက်လာပြီးတော့ tube ထဲက level ကဘာဖြစ်လဲအောက်ကိုပြန်ဆင်းလာမှာပေါ့ if no if the pressure fall the force on the mercury decreases and the level in the tube decreases or height level ကနေပြီးတော့တဖြည်းဖြည်းနဲ့အောက်ကိုကျလာလိမ့်မယ် decrease ဖြစ်လာပါလိမ့်မယ် mercury is used in barometer like this because it has a high density ဟုတ်ပြီနော် 30 times more than 30 times the density of water ရေထက်73ဆလောက်ပိုပြီးသိပ်သီးဆပိုများပါတယ် mercury ကမှတ်ထားပါ mercury ဒီတန်ထက်ကိုလေးပါတယ် mercury ရဲ့သိပ်သီးဆတန်ထက်လည်းများပါတယ်နော်ရေထက်ဆိုလို့ရှိရင်သိပ်သီးဆက73ဆလောက်ပိုများပါတယ်ဒါကြောင့်မို့ mercury ကိုသုံးတာပါ तू က sensitive ဖြစ်တယ်နည်းနည်း press လုပ်တာနဲ့နည်းနည်းတက်တယ်နည်းနည်း press လျော့တာနဲ့နည်းနည်းလေးပြန်ကျသွားတယ် a barometer made using water would require a much taller tube over 10 meter in height အဲ့မှာ mercury သုံးမဲ့အစားတချို့ကမေးမယ်ရေရောသုံးလို့မရဘူးလားရတာပေါ့ဒါပေမဲ့အဲ့ဒီ tube ကိုဘယ်လောက်ထား10 meter ဆိုတဲ့အမြင့်လောက်ထိထားရတယ်ပေ30ကျော်လောက်ထားမှအဆင်ပြေပါလိမ့်မယ်လို့ပြောတယ်ရေရဲ့အတက်အကျနော်မြင်ရပါလိမ့်မယ်ပေ30ကျော်လောက်အဲ့တော့ mercury ကတော့တေးသေးကွေးနဲ့လုပ်လို့ရတဲ့အတွက် mercury ကိုသုံးတာဖြစ်ပါတယ်ကောင်းပြီ question ကြည့်အောင် question က name an instrument used to measure atmospheric pressure အတွက်တိုင်းတာဘာနဲ့တိုင်းမလဲဆိုတော့ atmospheric pressure တိုင်းတာဘာနဲ့တိုင်းလဲဆိုတော့ခုနကလေးတင်ပြောတယ် barometer နဲ့တိုင်းတယ်လို့ပြောတဲ့အတွက် A က barometer လို့ရေးပေးရမှာပါ mercury ပါတဲ့ဟာပါ figure 5.14 မှာပြထားတယ် figure 5.13 ကြတော့တစ်ခုနဲ့တစ်ခု compare လုပ်တာ different ဘယ်လောက်ရှိလဲလို့သိချင်တယ် liquid နှစ်ခုသို့မဟုတ် gas နှစ်ခုအချင်းချင်း compare လုပ်ချင်ရင်ဘာနဲ့သုံးရမလဲ manometer သုံးရပါမယ် manometer အပေါ်က box နှစ်ခုနဲ့ U shape tube ပါတဲ့ဥစ္စာကို manometer လို့ခေါ်ပါတယ်အဲ့ဒါကဒီမှာဖြေထား different in pressure differences in pressure different ကိုတိုင်းကျင်တယ်ဆိုရင်တော့ manometer သုံးပါလေဖိအားကိုတိုင်းကျင်တယ်ဆိုရင်တော့ barometer ကိုသုံးပါ barometer 5.14 5.13 က manometer ဖြစ်ပါတယ် figure 5.15 that shows နော် two tanks A and B each tank contain gas and if gas and is fitted with manometer to show how the pressure compare with atmospheric pressure outside the tank သူကကြတော့ဗာလဲ tube ကိုအပေါ်မှာဖွင့်ထားပြီသူကတစ်ဖက်ကတာမန်လေဖိအားကိုပဲယူချင်တာဖြစ်တဲ့အတွက်ဗာဖြစ် tube ကိုအပွင့်ထားလိုက်တယ်အဲ့ tube ထဲကိုလေဖိအားတက်ရောက်မှာပဲတာမန်လေဒီဘက် left side A တို့ B တို့ရေးထားတဲ့ box ထဲမှာတော့ကိုထည့်ခြင်းတဲ့ gas ကိုထည့်လို့ရပါတယ်
ဟုတ်ပြီနော်အဲ့တော့မှာ A က in which tank is the gas pressure greater than atmospheric pressure atmospheric pressure တဲ့ပိုပြီး greater ဖြစ်နေတဲ့ဟုတ်ပြီနော် tank ကိုပြောပြပါ tank A ပေါ့ tank A ရဲ့ PR ကများနေတဲ့အတွက်အပေါ်ဖွင့်ထားပြီးတော့လေ PR ယူထားတဲ့ဘက်က right side ဘက်ကကျုပ်ထဲမှာဘာဖြစ်လဲအရေကဘာဖြစ်လဲ liquid ကအပေါ်တက်နေတယ်ဒီဘက်ကအောက်ကိုကျနေတယ်အဲ့အတွက်ကြောင့်မလို့ A ကဘာလဲ A ရဲ့အဖြေကဘာလဲ A ပဲ B က what can you say about the pressure of the gas in the other tank နောက် tank တစ်ခုဆိုတော့ B ကိုပြောတာပေါ့ B မှာတော့တညီတည်းရှိတယ်တညီတည်းရှိတဲ့အတွက် tank B ထဲမှာလည်းဘာပဲလဲ air ပဲရှိတာပဲအပြင်ပလေပဲရှိတာပဲ tank B ထဲမှာတခြား gas ထည့်ထားတာမဟုတ်ပါဘူးလေပဲရှိပါတယ်နော် tank B ထဲမှာ air ပဲရှိတဲ့အတွက် air pressure ချင်းတူနေတာပါ B ထဲမှာရိုးရိုးလေ air ဖြစ်ပါတယ်နော်ဟိုဘက်ကကျုဘေးကလည်းပါတယ်လေပါပဲရိုးရိုးလေပါပဲနော်အဲ့တော့ဒီနှစ်ခုရဲ့ PR ကဘာဖြစ်လဲဟောတူနေတာ gas ချင်းကတူတူပဲဟုတ် air ဆိုတဲ့ gas ချင်းဟုတ်ပြီနော်အဲ့အတွက်ကြောင့်မလို့ B အတွက်က what can you say about the pressure of the gas in the other tank အဲ့ဒါဘာပြောနိုင်လဲဆိုတော့ same pressure in tank B နော် same pressure in other tank ဘယ်မဟုတ် tank B because the pressure in the tank B is same as atmospheric pressure လေထုဖိအား air pressure လို့ရေးလဲရပါတယ်ဟုတ်ပြီနော်အဲ့တော့ B ကတော့နည်းနည်းလေး73ရဲ့ B 13ရဲ့ B ကိုနည်းနည်းလေးရေးပြလိုက် The pressure at tank B is same pressure same air pressure နဲ့တူတူပါပဲ tank B ထဲမှာရှိတဲ့ pressure ဒီ air pressure နဲ့တူတူပါပဲဒါကြောင့်မလို့ tank B ထဲမှာအရေကဘဲမှမသွားတာပါဒီမှာပထမ tank A ပြောထားတယ် tank A ကနေဒီလိုသွားတယ်ဟုတ်ပြီနော်ဒီကနေဒီလိုသွားပြီးဒီလိုသွားတယ်ဒီကိုရောက်နေနော်အဲ့ဒါဘာပြောချင်တာလဲဆိုတော့ဒီထဲက pressure ကဒီကိုတက်ရောက်ထားတဲ့ pressure ဒီကနေတက်ရောက်တဲ့ pressure တဲ့ဘာဖြစ်လဲ air pressure ထဲများနေတဲ့အတွက်ဒီဘက်ကဖိတာများပြီးတော့ဒီနေရာလောက်ဖြစ်နေပြီးတော့ဒီကောင်ကဒီနေရာလောက်ထိတက်နေတာဖြစ်ပါတယ်ဖိတာများလို့ရှိဟုတ်ပြီနော်တကယ်လို့ဒီထဲမှာလဲနော် tank A ထဲမှာလဲလေမဟုတ်ဘဲနဲ့တခြား gas တစ်ခုခုရှိမယ်ဆိုလို့ရှိရင်နော်ဟိုဘက်ကပြတဲ့ indicate ကဘာဖြစ်လဲပြောင်းလဲသွားမှာပေါ့ဟုတ်ပြီနော်ကဲနံပါတ် B လေးကူထားပါနောက်တစ်ခုကြည့်အောင် pressure depth and density နော် pressure ရယ် liquid pressure ရယ်ပြီးတော့ဟုတ်ပြီနော် pressure depth and density ဟုတ်လား liquid pressure ကိုသိကျင်တယ်ဆိုရင် depth တို့ density တို့ပေါ်မှာလဲမူတည်တယ်လို့ပြောတာအဲ့ဒီအရေးရဲ့သိပြီးချင်းဟာair ဆိုတဲ့
လေရဲ့တိတ်တီးခြင်းတဲ့ဘလောက်ပုံများတယ်နော်တိတ်တီးစားဘလောက်ပုံများတယ်လဲအဲ့ဒါဘာလဲတိတ်တီးစားပြီးရင်တခါအနဲ့ပို့ပြီးနဲ့လေ pressure ပုံများလိမ့်မယ်အဲ့တော့ depth များလေ pressure များလိမ့်မယ်အဲ့လိုပြောချင်တာပါအဲ့တော့ဟုတ်ပြီနော် pressure ကိုလိုချင်တယ်ဆိုလို့ရှိရင်အဲ့ဒီအရေရဲ့ဘယ်နေရာလောက်ဘလောက်အနက်မှာအဲ့ပစ္စည်းရရှိတယ်လဲကိုချခြင်းတဲ့ပစ္စည်းရရှိတယ်လဲဆိုတော့ depth ကိုတိုင်းရမယ်ပြီးရင် density of the liquid ကိုသိရပါမယ် အောက်ကိုတက်ရောက်တယ်လို့ပြောတာနော် liquid ကဘယ်ကိုတက်ရောက်လဲအောက်ကိုတက်ရောက်တယ်လို့ပြောတာပါလေသူ့ရဲ့ဒီလိုဟုတ်ပြီနော်သူ့ရဲ့ density နဲ့သူ့ရဲ့ depth ကြောင့် liquid ရဲ့ density ကတစ်ခုနဲ့တစ်ခုမတူသလိုထားတဲ့အနက်တွေကလည်းတူချင်မှတူလိမ့်မယ်ဒါကိုပြောချင်တာပဲဟုတ်ပြီအဲ့ဒီတော့pressure in a liquid ကိုဘယ်လိုရှာမလဲ liquid ထဲမှာရှိတဲ့ pressure ကိုဘယ်လိုရှာမလဲဘယ်ပုံသင်နည်းနဲ့ရှာမလဲအခုသင်ပေးပါမယ် pressure in a liquid နော် pressure in liquid ဆိုလို့ရှိရင်ပါလဲ rho ဆိုတဲ့အဲ့ဒီ liquid ရဲ့ density ရယ် g ဆိုတဲ့ acceleration due to gravity ရယ်ပြီးရင် h ဆိုတဲ့ကိုသိကျင်တဲ့ဥမာ bottom မှာလား bottom မှာလားဒါမှမဟုတ် liquid ကတဝက်တစ်ပြက်မှာလားဟာဘယ်နေရာမှာပဲရှိပါအဲ့ဒီအရာဝတ္ထုပေါ်တက်ရောက်နေတဲ့ pressure ကိုလိုချင်ရင် liquid က density ရယ် acceleration due to gravity က 10 meter per second square ရယ်ပြီးရင်အဲ့ဒီအရာဝတ္ထုကရေထဲမှာဘယ်နေရာမှာရှိတယ်လဲဘလောက်ရေမျက်နှာပြင်ကနေဘလောက်အနက်ရှိတယ်လဲအဲ့ဒါကိုဘာလို့ခေါ်လဲ h လို့ခေါ်ပါတယ်ဟုတ်ပြီနော်ဥပမာပြောရင်ဒီထဲမှာအရေတစ်ခုခုရှိတယ်ထားပါနော်ဒီအောက်ခြေမှာရှိတဲ့အောက်ခြေမှာရှိတဲ့ပစ္စည်းတစ်ခုခုကို pressure ဘယ်လောက်တက်ရောက်နေတယ်လို့သိချင်ဘာနဲ့တွေ့ရလဲဒီ liquid က density ရယ်အဲ့ liquid ကိုအောက်ကိုဆွဲထားတယ်ဘာဖြစ်လဲ acceleration due to gravity ရယ်ပြီးရင်ဒီကနေဒီအထိကိုဘာလို့သတ်မှတ်လဲ h လို့သတ်မှတ်ပါတယ် rho g h တခါတလေကျရင်တို့ဘာနဲ့လဲပြောတယ် rho g l နဲ့လည်းပြောတယ်ဟုတ်ပြီနော်ဒီလိုပဲမှတ်ထားပါ rho g h ပဲမှတ်ထားလိုက်ပါ length လို့မပြောနဲ့ height လို့ပဲပြောလိုက်ပြီး rho g h အဲ့တော့ pressure is equal to rho g h pressure p ကိုလိုချင်ရင် liquid ထဲမှာရှိတဲ့ pressure only liquid နော် liquid ထဲမှာရှိတဲ့ pressure ကိုလိုချင် rho g h ပါ total pressure ကိုလိုချင်တော့ဘာလုပ်ရမလဲ rho g h ကိုဘာနဲ့ပြန်ပေါင်းမလဲဆို1 atmospheric pressure နဲ့ပေါင်း1 atmospheric pressure ဆိုတာဘာလဲဆိုတော့လေရဲ့ဖိအားဖြစ်ပါတယ်အရေတွင်းဖိအား rho g h နဲ့တွက်ပါအဲ့ဒီအရေကိုလေကထပ်ဖိတဲ့အတွက်ဖိအားနှစ်ခုတက်ရောက်နေပါတယ်လေကလည်းဖိတယ်ရေကလည်းဖိတယ်လေရဲ့ဖိအား1 atm 1 atm atmospheric pressure ဟုတ်ပြီနော်1 atm အဲ့တော့ rho g h ဆိုပြီးထည့်ပြီးတော့ပေါင်းပါအဲ့တော့မြှောက်လိုက်ပါပြီးရင်အပေါ်ကဘာပေါင်းပေးရမလဲလေရဲ့အလေးချိန်လေရဲ့ pressure 1 atm ရှိပါတယ်လေရဲ့ pressure အဲ့ဒါကိုပေါင်းပေးရပါကဲဒါလေးနည်းနည်းတော့ပူပါ pressure in liquid ဆို rho g h ဆိုတဲ့ကိစ္စလေးပူပါ
နားမလဲမေးကြနော်ဥတီတော့တွေ့ပါသေးတယ်ဆက်ပြီးပေါ့မှတ်ထားပါ liquid အတွင်းမှာရှိတဲ့ pressure ကိုပဲလိုချင်ရင်1 atm ပေါင်းစရာမလိုပါအဲ့တော့1 atm ဆိုတာဘယ်လောက်ရှိတယ်လဲတစ်ခါပြောပြအခုဆရာတို့အပေါ်မှာတက်ရောက်နေတဲ့လေရဲ့ဖိအားဘယ်လောက်ရှိတယ်လဲဆိုတော့အဲ့တော့180ပါပဲအရာဝတ္ထုတိုင်း1 atm နဲ့ပဲဘာလုပ်ထားလဲလေကဖိထားတာနော်လေကို standard ထားလိုက်တာအဲ့တော့1 atm ဆိုတာ means 1.01 into 10 power 5 Pascal approximately ဆိုတာလူနီးပါပေါ့ဘယ်လောက်လဲဆိုတော့1.01ဆိုတော့အဲ့ဒါကိုထည့်မယ်စဉ်းစားတော့10 power 5 Pascal လို့ပြောလို့ရပါတယ်1 atm ဒီဘာနဲ့ညီလဲ10 power 5 Pascal နဲ့ညီပါတယ်အဲ့ဒါလေထုရဲ့ဖိအားပါပဲကောင်းပြီ work example calculate the pressure on the bottom of a swimming pool at 2.5 meter depth depth ဆိုတာ h ကိုပေးတာပါ h is equal to 2.5 meter how does the pressure compare with the atmospheric pressure atmospheric pressure 10 power 5 Pascal အဲ့ဒီကောင်နဲ့ဘယ်လောက်กว่าတယ်လဲလို့မေးထားပါတယ်အဲ့တော့ pressure in the liquid ကိုတွက်ရတော့မယ် pressure in the liquid ကိုတွက်မယ်ဆိုရင် height က 2.5 meter g က acceleration due to gravity ဆိုတဲ့အတွက်1000 meter per second square rho ကဘယ်လောက်လဲဆိုတော့ရေလို့ပြောထားတဲ့ရေရဲ့ rho ဆိုတာ density ပေါ့ density of water သည် 1000 kg per meter cube အဲ့တော့ pressure ကိုတွက်ပါဆိုရင် P is equal to rho gh ဆိုပြီးတော့1000ရယ်10ရယ်နော်10ရယ်1000ရယ် 2.5 meter ရယ်သုံးခုပါလုပ်ပြရအောင် multiply လုပ်ပေးလိုက်ပါပြီးသွားပြီPascal နဲ့ထွက်ပါလိမ့်မယ်လေထုဖိအားနဲ့ဘယ်လောက်กว่าတယ်လဲဆိုတော့2.5 into သူကဘာပဲရတယ်10 power 4ပဲရပါတယ်ဟုတ်ပြီနော်2.5 into 10 power 4 Pascal ကဲ number 14ကိုကြည့်အောင် A water tank holds water to depth of 80 centimeter ဟုတ်ပြီနော် water tank တစ်ခုက water ကိုဘယ်လောက်လဲ80 centimeter ဟုတ်ပြီနော် water tank တစ်ခုထဲမှာဘာလုပ်လဲ hold water တဲ့ to a depth of 80 centimeter ဟောကျမ်းပြင် bottom ကနေပြီးတော့အဲ့ခွက်က bottom ကနေပြီးတော့အပေါ်ထိဘယ်လောက်လဲ80 centimeter ရှိပါတယ်ရေ level က what is the pressure on the bottom of the tank တန်ရဲ့ bottom မှာရှိတဲ့ pressure ကိုရှာပေးပါ water လို့ပြောတဲ့အတွက်ဟုတ်ပြီနော်acceleration due to gravity ကတော့ g ပဲယူရမှာပါ h ကဘယ်လောက်လဲဆိုတော့80 centimeter rho ကတော့ density of the water 1000 gram per meter cube ပေးထားပြီးသားပါအဲ့တော့ SI unit ဖြစ်သွားအောင်80 centimeter ကိုဘာဖွဲ့ရမလဲမီတာဖွဲ့ပါ80 divided by 100 0.8 meter ဆိုပြီးထွက်မှာနော်80 divided by 100 equal to ဟုတ်တယ် 0.8 meter ထွက်ပါပြီးတော့မှအဲ့ဒါကိုဘာပြန်လုပ်မလဲ rho gh နဲ့ပြန်တွက်ရမှာပါကဲကောင်းပြီကြည့်အောင်နော်အဲ့ကောင်နံပါတ်14ကိုတွက်ပြပါမယ်80 centimeter ရှိတယ်
I might see the pressure blouse him like you. Ye in 80 centimeter. Huh? I might see the pressure. Blouse he little pressure. Try me so high got 80 centimeter. I wrote the honest salad. 0.8 meter. Call me pressure in the liquid lotion, rho GH natural. Rho up 1,000 kilogram per meter cube. GL 10 into H got 2.5. Oh, sorry, 0.8 about 400 miles. 0.8. 0.8. Oh, no? 1,010 and multiply load of loud. 10,000 more. Call me. I don't know about 0.8 in time. She and me out there to Baby. She now ma. Tonya Lilo. How we know? I Tonya Lilo. 0.8 net 10,000 and meow, eh? Blow yard. 8,000 yard. Ari mama, decimal. Then you have a bit at the Kuba. No? Then you have it. Sorry, but then you have it. I don't blow yard. Pressure 8,000 Pascal. Pro GH natural item. Get a cool level. Fuck is somewhere. About 14. Sorry, 14. I'm actually me, no? Yala kulo. Could be in piano. Okay. As not who to oh. 14 being 15. 15 figure 5.1 said shows a tank that is filled with wire. The density of wire got 920 yeeted never. 920 kilogram per meter cube.
Calculate the volume of the tank from the dimension and show in the diagram. How dimension ကနေပြီးတော့ volume ကိုရှာပါတယ်ပြောထားတယ် volume ရှာတာလွယ်ပါတယ်ကွာ length multiply by breadth multiply by h ပေါ့အဲ့3ခုလုံးပေးထားတာ 1.0 meter ရယ် 1.5 meter ရယ် 2.0 meter ရယ်3ခုမြောက်လိုက်ရင် volume ရပြီပေါ့နော် volume ရပြီဆိုရင်သူ့ရဲ့နောက်က unit ကို meter ကျုလို့ထည့်ပေးရမှာပေါ့အဲ့လိုမျိုးတွက်လိုက်ရင်ရပါတယ်ကြည့်အောင်မြောက်ပြမယ်နော် volume ရှာပါလို့ပြောထားတယ် volume အရင်ရှာလိုက်မယ် V equal to 1.0 into နောက်တစ်ခုကဘယ်လောက်လဲ 1.5 1.5 က 2.0 1.5 က 2.0 လဲ3ခုလုံးဒီတိုင်းမြောက်လိုက်ပါ 1.5 နဲ့ 1 နဲ့မြောက်တော့ 1.5 ပဲရပါတယ် 2 နဲ့မြောက်တဲ့အခါကျတော့30ရပါတယ်မြောက်လိုက်တော့ multiply လုပ်လိုက်တာအဲ့ဒီမှာ30ပဲရပါမယ်ဒီမှာဒသမ1နေရာဒီမှာ2နေရာဒီမှာ1နေရာ1 2 3ဒီမှာဒသမ1နေရာဒီမှာ1နေရာဒီမှာ1နေရာ total ဒသမ3နေရာထည့်ပေးရပါမယ်အဲ့ဒါကြောင့်မလို့ဘာလုပ်မလဲ total ဒသမ 0.30 ဒီလိုဖြစ်ပါ3နေရာဖြတ်မယ်ဩ 0.030 ပြောတာရမယ်အဖြေက30ရမယ်30မှာမှဒသမ3နေရာဖြတ်ဆိုတော့ 0.030 0.03 လည်းပြောလို့ရပါတယ် 0.03 meter cube ဒါပါပဲသူက volume ရှာခိုင်းတာ A ကခက်ပြီးကြည့်အောင်ပြောတယ်မီ 1.0 နဲ့ 2.0 နောက်က0တွေကသမီးတို့ကထည့်စဉ်းစားတယ် 1ရယ်2ရယ် 1.5 ကဲအော်အေးဟုတ်တယ်အဲ့ဒါကြတော့ဒီလိုထည့်စဉ်းစားမယ်ဆိုဟုတ်တယ်ဆရာကဒီမှာ3ညထည့်ပေးဖို့မေ့သွားလို့ခဏလေးဆရာပြပြမယ်ဟုတ်တယ်တွက်တာဒီလို1တို့2တို့ကသမီးအဲ့လိုထည့်မစဉ်းစားပဲနဲ့ဒီတိုင်းတွက်လိုက်လေရတာပဲအမှန်တော့10ရယ်20ရယ်15ရယ်3ခုမြောက်ခိုင်းတာကွာဆရာ3ညတွေထည့်ဖို့ကြံသွားလို့ဒါဘယ်လောက်ရမလဲ200ရမယ်200ကိုဘယ်လောက်နဲ့ထပ်မြောက်မလဲ15နဲ့ထပ်မြောက်မယ်30 3000ရမှာအဲ့မှာ3ညဒသမ3နေရာပြန်ဖြတ်နော် 1.0 1.5 2.0 အဲ့လို0တွေပါထည့်စဉ်းစားရင်10 20 15အဲ့လိုမြောက်အောင်သဘောပေါက်လားမသိ ဟုတ် အားကြောင့်မလို့3ရတာဒီကောင်က sorry ဟုတ်တယ် 0.03 ဆရာဟိုမှာ3ညတွေကိုထည့်ပြီးတော့နောက်ကထည့်ပေးဖို့မေ့သွားလို့3ည3လုံးထပ်ထည့်ရမှာမေ့သွားလို့နော်3ည3လုံးထည့်ရမှာ30ပဲရ3ပဲရတာအမှန်တော့ဒီကောင်ကဘလို့မြောက်3ပဲရတာဟုတ်ပြီနော်0တွေကိုထည့်စဉ်းစားမယ်ဆိုဘာလုပ်မလဲအဲ့ဒီ3ညတွေပါထည့်မြောက်ပေါ့ 1.0 into 2.0 into 1.5 10ရ20ရ15ရ3ခုမြောက်လိုက်3000ရမယ်3000မှာမှဒသမ3နေရာဆိုတော့3နေရာပြန်ဖြတ်လိုက်တာအဲ့တော့ဒီကောင်3 meter cube ဖြစ်သွားတယ်ဟုတ်တယ်မိမိရဟုတ်တယ်ဆရာ3ညရေထည့်ဖို့မိတ်သွားလို့10တွေပါထည့်မြောက်အောင်ပါဒသမဟိုကထည့်ပြီးစဉ်းစားမယ်ဆိုအဲ့ဒါတွေပါထည့်ပြီးမြောက်ပေးရမှာဟုတ်နော်ကြည့်အောင်ဒါဆို तू က B ကဗာမေးထားတယ် calculate the weight of the wire in the tank ထဲမှာရှိတဲ့ wire ရဲ့ weight ကိုတွက်ပေးပါဟုတ်ပြီနော်အဲ့တော့ wire ကဘာပဲပေးထားလဲအခုပေးထားတဲ့ density ပေးထားတယ်နော်ဟုတ်လား density ပေးထားတယ်အခုဆရာတို့သိတာ volume မသိဘူးလားသိပြီwire ရဲ့ density ကဘယ်လောက်လဲ density of wire is equal to 920 kilogram per
beta 2 weight ကိုတွက်ခိုင်းတယ်သူက weight W is equal to ဘယ်လောက်လဲလို့မေးထားတာ weight ကဘယ်လောက်လဲ weight ဆိုတာ Newton နဲ့ပြောရမှာပေါ့အဲ့တော့ weight ကိုတွက်မယ်ဆိုလို့ရှိရင်အရင်ဆုံး mass ကိုအရင်ရှာရတော့မယ်ဘာဖြစ်လို့လဲ W equal to mg နဲ့ဆရာတို့ကတွက်ရမယ်အဲ့တော့ mass ရမှာ g ဆိုတဲ့ tan နဲ့ဘာလုပ်မလဲ acceleration due to gravity ဖြစ်တဲ့ g နဲ့မြှောက်ပေးမှာ weight ထွက်မှာပါအဲ့တော့အရင်ဆုံး mass ကိုတွက်ရမှာဟုတ်ပြီနော်အဲ့တော့ mass ကိုတွက်မယ်ဆိုလို့ရှိရင်ကြည့်ပါဆရာပထမသင်ခဲ့ဘူးလားပါပါတယ် density ရဲ့ပုံတွေနီးမှာ density is equal to mass by volume လို့ပေးထားပါတယ်ပုံတွေနီးက density ရဲ့ပုံတွေနီးကပါလဲ mass ကို volume နဲ့စားရတာအဲ့တော့ mass ကို volume နဲ့စားမယ်ဆိုလို့ရှိရင်အခုဆရာတို့လိုချင်တာ mass ဖြစ်တဲ့ weight ဆိုတော့ mass ကိုအရင်ရှားမှာဖြစ်တဲ့အတွက် mass ဖြစ်တဲ့အတွက် volume ကိုဟိုဘက်ကို density နဲ့တွားမြောက်လိုက်ပါတယ်အဲ့တော့ density ကဘယ်လောက်လဲဆိုတော့920ဖြစ်ပါတယ်အမြောက် volume က3ဖြစ်ပါတယ် equal to mass ထွက်ပြီ920ကိုဘာနဲ့မြောက်မလဲ3နဲ့မြောက်အောင်3ည6 27အဲ့ဒီလောက်ကီလိုဂရမ်ရှိပါတယ်အဲ့တော့2760ကီလိုဂရမ် weight ကိုတွက်မယ်ဆိုရင်အဲ့ဒီတော့မှတွက်ရမှာ mg ဆိုပြီးပြန်တွက်ရပါမယ်2760 multiply by acceleration due to gravity က10ကိုထည့်ပေးရပါမယ် equal to 27600 newton ရှိပါတယ်အဲ့ဒါသူ့ရဲ့ weight ပါပဲ weight of the wire ကဲ A နဲ့ B နဲ့အရင်ကူးလိုက်ပါဦးပြီးမှ C ကိုဆက်တွက်ကူးလို့ပြီးရင်တစ်ချက်တော့ပြောပြီphysics မှာပုံသင်နည်းတွေတစ်ခုနဲ့တစ်ခုဆက်ဆက်နေတဲ့အတွက်အရင်ပုံသင်နည်းတွေမမေ့ပါစေနဲ့နော် density ပုံသင်နည်းက density is equal to mass divided by volume အဲ့ဒါအရင်ပြောခဲ့ပြီးပါပြီအဲ့ကောင်နဲ့တွက်တာပါ weight ကကြတော့ weight is equal to mg force is equal to ma အဲ့လိုပေးထားတယ် weight ကိုတွက်မယ်ဆိုရင် mg နဲ့တွက်ရတယ် m ကတော့သူရတဲ့ mass ကိုထည့်ပါ acceleration due to gravity ကတော့ကဘာပေါ်မှာဖြစ်တဲ့အတွက်အမြဲတမ်း10ပဲထားပြီးထည့်လိုက်10ပဲအမြဲတမ်း sometime တခါတလေ 9.8 နဲ့တွက်ခိုင်းတတ်တယ်တခါတလေ 9.75 နဲ့တွက်ခိုင်းတတ်တယ်ဒါပေမဲ့ဘာမှမပြောထားရင်10နဲ့တာတွက်ပါလွယ်ပါတယ် 9.8 ဆိုတာလည်း nearly 10ပါပဲကူးပြီးဝင်ပြောနော်ပြီးလားဟုတ်ပါရှာ okay ကဲအဲ့ဒါဆိုရင်နောက်တစ်ခု number 3ကိုဆရာတို့တွက်ကြရအောင် number 3ကဘယ်လိုတွက်မလဲ the pressure on the bottom of the tank is
caused by the weight of the wire. Calculate the pressure. Pressure out to pressure is equal to F by A နဲ့တွက်ပါလို့ပြောထားပါတယ်အဲ့တော့ဆရာတို့ကပြန်စဉ်းစားရမှာpressure is equal to F by A F ကတော့သိပြီးသားပါ wire ရဲ့ weight ပဲ F is equal to weight နဲ့အတူတူပါပဲ27600 Newton ရှိပါတယ်ဟုတ်တယ်မခုနကတွက်ထားတာဟုတ်တယ်27600 Newton ဖြစ်ပါတယ်ဟုတ်ပြီနော်ဒါ weight လို့မဟုတ် F force တူတူပဲ area အဲ့မှာစဉ်းစားရတော့သူ့ရဲ့ weight ကဘယ်ကိုတက်ရောက်မှာကျမ်းပြင်ကိုတက်ရောက်မှာ weight ကဒီကျမ်းပြင်ကိုတက်ရောက်မှာပါကျမ်းပြင်ကိုတက်ရောက်မှာဖြစ်တဲ့အတွက် area သူတက်ရောက်မဲ့ area သူ့ရဲ့ weight ကဒီလိုထည့်ထားတာဟုတ်ဒီမှာ weight ကဒီလိုထည့်ထားမှာဒီနေရာမှာထည့်ထားမှာဒီအောက်ကိုထည့်ထားမှာအဲ့တော့ bottom ကိုတက်ရောက်မဲ့ bottom ကိုတက်ရောက်မဲ့ pressure ကိုတွက်ပေးပါ bottom ရဲ့ area ကိုရှာပေးရမှာ area bottom ရဲ့ area ဘာတွက်ရမလဲဆိုတော့ပေးထားချက်ကိုကြည့်ပါ bottom က 1.5 နဲ့ 2.0 meter လို့ပေးထားပါတယ်ဟုတ်ပြီနော်အဲ့တော့ 1.5 နဲ့ 2.0 ကိုမြှောက်ပေးရအဲ့မှာ h နဲ့ဘာမှမဆိုင်တော့ပါဘူးဟောနေဟုတ်တာပေါ့force is equal to တဲ့ or F by A နဲ့ပဲတွက်ခိုင်းတယ်ဟုတ်တယ် rho gh နဲ့မတွက်နဲ့တော့ F by A နဲ့တခါတည်းတန်းတွက်ပါလို့ပြောတယ် area တွက်လိုက်တော့မယ် 1.5 နဲ့ 2 နဲ့မြောက်လိုက်ပါဟုတ်ပြီနော်15နဲ့20နဲ့မြောက်တယ်300ရပါတယ်ဓာတ်သမ2နေရာပြန်ဖြတ်တော့ 3.00 meter square ဟုတ်ပြီနော်အဲ့တော့မှသူကဘာပြန်လုပ်ခိုင်းလဲ pressure is equal to F by A လို့ပေးထားတယ် pressure is equal to F by A နဲ့တွက်ပါလို့ပြောထားတယ် force က27600ပါ A က3ဖြစ်ပါတယ်ဒီလောက် pascal ဖြစ်ပါတယ်9200 pascal ဖြစ်ပါတယ် pressure of wire ကိုတွက်မယ်ဆို rho gh နဲ့လည်းတွက်လို့မရဘူးလားဆိုတော့ရပါတယ်ဒါပေမဲ့သူပေးထားတဲ့ပုံသင်နည်းက P is equal to F by A ဖြစ်တဲ့အတွက်ဆရာတို့မှာ force ကိုလည်းသိပြီးအောက်ကကျမ်းပြင်ရဲ့ flow area ကိုလည်းသိပြီးဆိုရင် F by A နဲ့တွက်ရင်လည်းတူတူပါပဲဒါကြောင့်မလို့ဒါနဲ့တွက်တာပါမယုံရင်သူ့ကို pressure in a liquid ကို rho gh နဲ့တွက်ပါဆိုပြီးတော့ဒါ liquid ဖြစ်တဲ့အတွက် rho gh နဲ့တွက်ပါဆိုလဲရပါတယ်920အမြောက်10 into height က1ဖြစ်ပါတယ် 1.0 သူလည်းပါပဲရ9200 pascal ပဲရပါလိမ့်မယ်တူတူပါပဲကြိုက်တာနဲ့တွက်လို့ရပါတယ်ဒါပေမဲ့သူပေးထားတဲ့ပုံစံนี้အရာ weight နဲ့တွက်ပေးပါ force by area နဲ့တွက်ပေးပါဆိုတဲ့အတွက် force by area နဲ့တွက်ပေးလိုက်တာဖြစ်ပါတယ်ဒီတိုင်းတွက်ရင်လည်း rho gh နဲ့တွက်လို့လည်းရပါတယ်အဲ့နှစ်ခုလုံးကူထားလိုက်အဲ့ဒါက C ဖြစ်မယ်နော်number 15ရဲ့ C ဖြစ်ပါတယ်ဒါလေးကူလိုက်ပါဘာနဲ့တွက်တဲ့တူတူပါပဲတစ်ဖက်မှာ rho gh နဲ့သင်ပြီးတော့အခုကျတော့ဘာဖြစ်လို့ force by area နဲ့တွက်တယ်လဲလို့ပြောမှဆို तू က pressure ကို force by area နဲ့တွက်ပါလို့ပြောထားရတော့ဆရာတို့ကအဲ့ဒါနဲ့တွက်ပြီးလိုက်
ရကြပြီလားရရင်နောက်တစ်ခုသွားကြရအောင်ဒီ now calculating the pressure ဒုက္ခပဲအောက်မှာ rho gh နဲ့ပြန်တွက်ပေးပါတယ်အဲ့မှာ d ပါဆရာတွက်ပြီး ခံထားတာအဲ့ဒါ d ပဲပေါ့ကွာပြီးသွားပြီ c ရော d ရောနှစ်ခုလုံးပါသွားပြီတွက်လိုက်တာမေးခွန်းအဆုံးထိမဖတ်လိုက်လို့မထက်နဲ့တော့ rho gh နဲ့တွက်ပါဆိုတဲ့အတွက်ဒါ d ဖြစ်သွားပြီ c ရော d ရောနှစ်ခုလုံးပါသွားပြီ pressure အတူတူပါပဲမတူရင်မှားတယ်2ကိုတူရမယ် f by a နဲ့ပဲတွက်တွက် rho gh နဲ့ပဲတွက်တွက်တူတူပါပဲ rho gh နဲ့ဘယ်အချိန်တွက်ရမလဲဆိုတော့ density တို့ဘာလို့ပေးထားတဲ့အချိန်တွက်ပါ p is equal to f by a ကဘယ်အချိန်မှာလဲဆိုတော့အောက်ခြေ area သိမယ် force ကိုသိတယ်သို့မဟုတ် weight ကိုသိတယ်ဆိုလို့ရှိရင်အဲ့ဒါနဲ့တွက်ပါ f နဲ့ a နဲ့သိရင် p equal to f by a နဲ့တွက်ပါ density တို့ height တို့နဲ့ပေးထားရင် rho gh နဲ့တွက်ပါဒါပဲ okay ကဲအခုရောက်သွားတာ end of chapter questions ရောက်သွားပါပြီ 5.1 ကိုကြည့်ပါ end of chapter questions မှာ number 1 is spring is strength spring တစ်ခုကိုဆွဲဆန့်လိုက်တယ် its length increased from 58 to 66 centimeter ပထမရှိတာ58 centimeter ရှိတယ်အဲ့ဒါ original length ဆွဲဆန့်လိုက်တဲ့အခါထွက်လာတာ66ဖြစ်သွားတယ် total ကအဲ့တော့ calculate its extension နဲ့ extension ကိုတွက်ပါတယ်လွယ်လွယ်လေးပါ66ထဲက58ကိုနှုတ်ပေးလိုက်ပြီးသွားပြီကိုယ့်ကိုတွက်လိုက်ပါ extension is equal to 66 minus 58 8 centimeter ဆိုပြီးထွက်လာပါလိမ့်မယ်အဲ့ဒါ extension ပါပဲဘလောက်ကနေဘလောက်တိုးသွားတယ်လို့ပြောတယ် extension ဘလောက်ထွက်လာလဲသိချင်ရင်ဘာလုပ်မလဲ original ကို new length ထဲက original length ကိုနှုတ်ပေးလိုက် new length က66 cm original length က58ဖြစ်ပါတယ်နှစ်ခု minus လုပ်ပေးလိုက်ပါ okay number 2ရမယ်နော် extension is equal to 66 minus 58 equal to 8 cm ရေးလိုက်ပြီးသွားပြီဒီချောင်းနဲ့ပြီး 5 number 2 is student has a short spring သူ့မှာ spring တစ်ခုရှိတယ်တိုတိုလေးပေါ့ he is required to investigate how the length of spring changes as the load strength is increases load ချိတ်တယ် increase ဘလောက်တိုးလာတယ်လဲဆိုတော့ तू က investigate လုပ်မယ်စူးစမ်းလေ့လာမယ် describe the experimental procedure he should follow သူ experimental procedure အဆင့်ချင်းဘယ်လိုလုပ်သွားမလဲ starting the equipment he should use and the measurements he should make ပထမဆုံး equipment တွေဘာတွေတက်ဆင်ရမလဲပြီးရင် measurement ဘယ်လိုတိုင်းရမလဲအဲ့ဒါလေးပြောပြအဲ့ဒါအပေါ်မှာရှိပြီးသား like ကိုတီးတန်းအောင်ရေးနေစရာမလိုဘူး spring ကိုဘာလုပ်မလဲအပေါ်က hook တစ်ခုမှချိတ်မယ်ပြီးရင် spring ရဲ့ original length ကိုတိုင်းမယ်ပြီးရင် load တစ်ခု1 newton ဆို1 newton load တစ်ခုထည့်ကြည့်မယ် spring ဘယ်လောက်ဖြစ်လာတယ်လဲ new length ကိုရှာမယ်ပြီးရင် original length နဲ့နှုတ်လိုက်မယ်ဥပမာ spring က10 cm ရှိတယ်ထားပါတော့1 newton ချိတ်လိုက်တဲ့အခါမှာ12 cm ဖြစ်လာမှာအဲ့ဒါဆိုရင် new length က12 cm original length of spring က10 cm ဆိုတော့ increasing extension ကဘယ်လောက်ဖြစ်လာလဲ2 cm ဖြစ်လာဟော1 newton ချိတ်တဲ့2 cm ပြီးရင် weight ကိုနှစ်ဆတိုးမယ် double the load ကို double လုပ်လိုက်မယ်နှစ်ဆ2 newton ချိတ်မယ်အဲ့မှာပြန်တိုင်းရင်ဘယ်လောက်ဖြစ်မလဲ14 cm ဖြစ်လာလိမ့်မယ်သူက Hooke's law ကိုလိုက်နာမှာ哦လိုက်နာမယ်ဆိုတော့1 newton ချိတ်တိုင်း2 cm ရှည်ထွက်ရင်2 newton ချိတ်ရင်4 cm ရှည်ထွက်
Ho, I love 3 centimeter, 3 Newton chile de 6 centimeter she twelve. I loan at Wame Aradio, might have it on my Arao crafts them at Habe. I'm a mean pound twelve. I don't Ariosa and a pata de Haga Bama sheetless or a prosty jaga upon my shibale. Extension of spring so that a whole upon my shibale. Extension of spring. Arima Yitarava. Patama Uzon procedure Balu on my Yapa. Sorry, canali. Oh, Yapa. Patama Uzon procedure. Yeah, my bale. Stranging or extension or spring malagan, stranging spring so that ha upon my shibare 5.2 yitade. To investigate how object is found, it is simplest to start with a spring. Figure 5.4 show how to carry out an investigation on a stranging spring. The spring, Patamaudo sa yearomeno, sa yearomamataba, the spring is hand from a rigid clamp so that it stops and is fixed. Bigabi. That's a check. Weight a hand on the end of the spring. Spring out my weighted tape. These are referred to as the load. Our load look over it. We are on my weighted chain at our load look over it. As the load is increased, the spring stretches and its length increase. Load go to line, spring ale popo video strength me push me. Show the pattern of that as the load is increased in regular steps. The length of the spring increases, also regular steps. At this stage, the spring will return to its original length if the load is removed. Load ko phela original length ko pyan tat twa ba lai me. Na le la mti bu. Ari thi be yi lai ba pi twa ba. Bhe ane sa yi mle? Second paragraph ke second sentence phit the the spring ane sa pi do bhe thi yi ya me? Third paragraph ke third sentence full stop thi yi pi ya ma. Ya la mti bu. Page number 46. Time at the be page built at 55. PDF page ka 50 page ka 55. PDF file page ka 46. Detail to counting လုပ်ထားတဲ့ page ka 55 လို့ဆိုတာတွေ့လားမသိဘူးတွေ့ကြလား ဟုတ်တွေ့ရရှင် I second paragraph က second sentence ကစပြီးတော့ third paragraph က third full stop ထိ third sentence full stop ထိရေးလိုက်ပြီးပြီအဲ့ဒါ number 2ကိုဖြေတဲ့အဖြေပါတကယ်လို့အခက်အခဲရှိရင်နောက်နေ့ကျဆရာကိုပြန်ပြောဆရာပြန်ရေးပေးမယ်
အဲ့ဒါလေးမှတ်ထားလိုက်နော်ဒါနံပါတ်2အတွက်ရေးရတဲ့စာလည်းမခက်ပါဘူးသူရေးထားတာလေးပဲကိုရေးအဲ့တိုင်းလေးမှတ်ထားနောက် procedure ရေးမယ်ဆိုလဲအဲ့တိုင်းရေးလို့ရပါတယ်ပြီးရင်ဘာလေးဆွဲပေးရမလဲ graph ဆွဲပေးလိုက်ပေါ့ဒီအောက်က horizontal ကို load လို့ပေးပြီးတော့ vertical ကို extension လို့ပေးပြီးတော့မြင်းဖြောင်ဆွဲပေးလိုက်ရင်ရပါပြီဆရာဆွဲပေးထားမှုတဲ့ပုံရှိပါတယ်အဲ့ပုံတိုင်းဆွဲပါဒီလိုသွားခိုင်းတာဒီမှာ load newton ဒီမှာက extension centimeter ပြီးရင်ဒီလိုသွားဒါပဲနော်အဲ့ပုံလေးဆွဲပေးလိုက်ပြီးပြီအဲ့ဒါပုံကြမ်းပဲအဲ့တိုင်းဆွဲပေးလိုက်ရပြီအဲ့စာရေးအဲ့ပုံလေးဆွဲပေးလိုက်အဲ့ဆိုပြည့်စုံပါပြီကဲနံပါတ်3ကြည့်အောင်Number 3, a table 5.4 shows the result of an experiment in which a long piece of plastic foam was strengthened by a hanging weight from one end. သူကလည်းဘာလုပ်လဲ plastic foam ကို separate နေရာမှာအစားထိုးပြီးတုံးတာပါအဲ့ဒီကောင်ကြတော့ဘာလုပ်ရမလဲဆိုတော့ तू ကပုံဆွဲခိုင်းတာ table ကိုကြည့်ပြီးတော့ပုံဆွဲပေးပါလို့ပြောပါတယ်နော်အဲ့တော့ table ကိုကြည့်ပြီးပုံဆွဲပေးပါလို့ပြောတဲ့အတွက်ဆရာတို့ကအဲ့ table ကိုပြန်ကူးရမှာပါနော်အဲ့ဒီတော့ table ကိုပြန်ကူးမယ်ဆိုလို့ရှိရင်83ဆိုရင်ဟိုမှာ0ဆိုရင် extension က0ပါပဲသူ့ရဲ့ငကိုမူလက83ပါ load မချိတ်တဲ့အချိန်မှာ83ပါပဲဟို origin တွေကပြင်ခေါ်လိုက်နော် hello နော် load က83ပါပဲဟော5 newton လဲချိတ်လိုက်ကော87မဖြစ်သွားဘူးလားဖြစ်သွားပြီဒါဆိုဘယ်လောက်တက်လာလဲ extension ကနှစ်ခုနှုတ်လိုက်4 cm မတက်လာဘူး87 minus 83 new length တဲ့က original length ကိုနှုတ်ပေးရမှာ4 cm တက်လာတခါ10 newton ချိတ်လိုက်တဲ့အခါကျတော့ load 10 newton ဖြစ်တဲ့အခါ91ဖြစ်သွားပြီ91 minus 83ပဲပြန်လို့91 minus 83ဟုတ်ပြီနော်အဲ့တော့ဘယ်လောက်ဖြစ်မလဲ91 83ဆိုတော့8ပဲပေါ့15 newton 95 minus 83 12ဖြစ်သွားပြီ20 newton 99 minus 83 16ဖြစ်သွားပြီအဲ့ဒါကို copy လုပ်ပြီး complete ဖြစ်အောင်ဖြည့်ပေးရတာပါပြီးတော့အဲ့ဒါက A အတွက်ပါ copy the table and complete the third column to show the value of the extension produced by each load load တစ်ခုစီမှာ extension ဘယ်လောက်ထွက်တယ်လဲဆိုတာကိုအကုန်လုံးဘေးမှာဖြည့်ပေးပါတဲ့ extension use your completed table to plot an extension against load graph extension နဲ့ load နဲ့ကို graph ဆွဲပေးပါအဲ့တော့အဲ့ဒါလေးဆွဲပုံဆွဲနည်းပြောပြပါမယ်ခက်တာတော့မခက်ပါဘူးဒီကောင်လွယ်လွယ်လေးပါနော်လုံးဝမခက်ပါဘူးပထမဆုံးဆရာတို့ table အရင်ဆုံးပြန်ဆွဲရမှာဟိုထဲမှာဒီ table လေးကူးလိုက်ပါပြီးရင်ဒီမှာ load newton နဲ့ပေးထားတယ်ပြီးရင်ဒီမှာ length centimeter နဲ့ပေးထားမှာဒီဘက်မှာ extension 0.0 newton ပဲထည့်တဲ့အချိန်မှာ 83.0 အဲ့တော့0 centimeter ပဲဘာမှမရှိသေးဘူးဘာ load မှလည်းမချိတ်သေးဘူးဒါ original length လို့ပြောချင်တာပြီးတော့မှသူဘာလုပ်လဲဘယ်လောက် newton ချိတ်လဲဆိုတော့
5 Newton, 10 Newton, 15 Newton ချိန်တယ်ဟုတ်ပြီနော်ပထမဦးဆုံး 5.0 နောက် 10.0 ချိန်ကြည့်တယ်နောက် 15.0 နောက်ဆုံးမှာ 20.0 ဆိုပြီးချိန်တယ်5လဲကြာအောင်ဘယ်လောက်ဖြစ်သွားလဲ 87.0 ဘယ်လောက်တက်လာလဲဆိုတော့4 cm တက်လာပါတယ်10ချိန်လိုက်တဲ့အခါကျတော့ 91.0 8 cm ဖြစ်သွားတယ်15 Newton ချိန်လိုက်တဲ့အခါလဲကြာတော့ 95.0ဒီကောင်နဲ့နှုတ်ရမယ်ဒီကောင်နဲ့ဒီကောင်နဲ့နှုတ်ရမယ်အဲ့လိုလာတာပါ83တွေနှုတ်သွားအဲ့ဒါဆိုဘေးရဟာတွေထွက်လာလိမ့်မယ်95ရတယ်95တဲ့83နှုတ်91ရ91နဲ့83နှုတ်87ရတယ်87နဲ့83နှုတ်အဲ့လိုနှုတ်ရတာပါအဲ့ဒါဘာလဲဆိုတော့ original length ကိုပြန်နှုတ်ပေးပါလို့ပြောတာပါရတဲ့ဥစ္စာတွေကဒီမှာဆိုရင် 99.0 ဒါဆိုရင်ဘယ်လောက်လဲ16 cm ရှည်ထွက်လာပါအဲ့ဒါကို graph ဆွဲပေးပါလို့ပြောတယ်ဟုတ်ပြီနော် graph ဆွဲမယ်ဆိုတော့0 Newton မှာ83လို့ပေးထားတာကွာ extension ဒီမှာ extension ထားပါဒီမှာပါလေလောက်က Newton နဲ့ extension က centimeter နဲ့83ဟော 5.0 ပြီးရင် 10.0 15.0 20.0 83ကနေပြီးတော့4စီတက်သွားမယ်87ပြီးရင်91ပြီးရင်95ပြီးရင်99ဒီကောင်နဲ့ဒီကောင်နဲ့စုံတဲ့နေရာမှာတစ်မှတ်ဒီကောင်နဲ့ဒီကောင်နဲ့စုံတဲ့နေရာမှာတစ်မှတ်15နဲ့95နဲ့စုံတဲ့နေရာမှာတစ်မှတ်ပြီးရင်20နဲ့99နဲ့စုံတဲ့နေရာမှာတစ်မှတ်အားလုံး10 cm စီပဲထားပါပြီးရင်မြင်းဖြောင်းထွက်လာပါလိမ့်မယ်ဒါပဲအဲ့မြင်းဖြောင်းဒီနေရာမှာစုံအောင်ပါ sorry နောက်ဆုံးမှန်မှာစုံဒါပဲပြီးပြီအဲ့တိုင်းလေးဆွဲပါအဲ့ဇာတ်လေးကိုပြန်ကူအဲ့တိုင်းဆွဲပါအဲ့နံပါတ်3ပဲနော်အဲ့လေးဆွဲပြီးရင်ဒီနေ့ဒီမှာရက်ထားပြီလား tomorrow မှာဆက် next week ကျမှဆက်လိုက်မယ် next week ကခဏပြောလိုက်ရင်ပြီးပါပြီတွက်ပုံတွက်နည်းလေးမှတ်ထားပြီးကိုယ့်ဘာသာကိုတွက်လည်းရပါတယ်မခက်ပါဘူးဒီဥစ္စာမခက်ဘူးနော်ကူးမယ်ဆိုလည်းမျိုးထွက်ချင်တယ်ဆိုတော့ screenshot ယူပြီးထွက်လိုက်ရတယ် screenshot ယူထားလိုက်ဆရာပြောဟုတ်နံပါတ်73ရဲ့အိမ်မှာတင်မိကြရှိလို့ဆရာအေးပြောသမီးဟုတ်နံပါတ် A ကတိုင်း A ကပို့ပြီးတော့pressure ပို့ပြီးကြည့်လို့ပြောဆရာအဲ့ဒါတမန်အကြောင်းပြချက်ကဘယ်လိုကြည့်ရမလဲတန်း A က pressure ပိုကြီးတယ်လို့ပြောတာအဲ့ဒါကအကြောင်းပြချက်ကတန်း A က pressure ပိုကြီးတာကနော်တန်း A ကကြီးတာလားတန်း B ကကြီးတာလဲခဏလေးဆရာပြန်ကြည့်လောက်ခဏနော်တန်း A ကပိုကြီးတယ်ဆိုတာကအကြောင်းပြချက်ကနော် atmospheric pressure ဘက်ကို height ကပုံမမြင့်နေဘူးလား U shape ကျုပ်ကိုကြည့်လိုက် liquid level ရဲ့ height ကဘယ်ဘက်ကိုတက်နေလဲ atmospheric pressure ဘက်ကိုများမနေဘူးလားတွေ့လားဟုတ်တွေ့အဲ့ဒါပဲအဲ့ဒါသူ့ရဲ့အကြောင်းပြချက်ပဲသမီး atmospheric pressure ဘက်ကို height ကတက်နေတယ်ဆိုတာသူ့ရဲ့ pressure ကအပေါ်ကဖိတဲ့ pressure နည်းလို့သူ့ဘက်ကိုကန်တက်သွားတာဒီဘက်ကဖိတဲ့ pressure များလို့ဒီဘက်က
level ရဘာဖြစ်သွားလဲ tank A ဘက်မှာ liquid level ရ low ဖြစ်ပြီးတော့ဟိုဘက် atmospheric pressure air ဘက်မှာကဘာဖြစ်နေလဲ liquid level ရ high မဖြစ်နေဘူးလား ဖြစ် တွေ့လားအဲ့ liquid level high ဖြစ်တဲ့နေရာဒီဘာဖြစ်လဲ pressure နည်းနေတာဟုတ်လားအဲ့တော့ because the gas pressure the side of the gas pressure in the tube is lower than the height of the air pressure ဟုတ်လား height of the air pressure side မဟုတ်ဘူးလား air pressure side ဘက်မှာရှိတဲ့ height နဲ့ဒီဘက်က gas pressure ဘက်မှာရှိတဲ့ height က tank A ထဲမှာရှိတဲ့ gas က pressure ရှိတဲ့ height ကနှိမ့်မနေဘူးလား ဟုတ်နေနေ ဒီလိုရေးလေတယ်ဟမ်ရလားနားရလဲလား ဟုတ်နားလဲပါဆရာ အေးအဲ့လို high level ကမတူလို့လေသမီးအဲ့ဒါအပေါ်မှာမူတည်ပြီးကြည့်တာဒီလိုဆရာပြောချင်တာဒီလိုဒီက tank ဒီမှာရှိတာ哦သူ့ရဲ့ liquid ကဒီကိုရောက်နေတယ်သူ့ရဲ့ liquid level ကဒီကိုရောက်နေအဲ့တော့ဒီကထွက်တဲ့ pressure tank A တွေက pressure ကပိုများလို့ပိုပြီးများများအဖိခံရလို့သူ့ဘက်ကိုအပေါ်တက်နေတဲ့သဘောအဲ့တော့အပေါ်ကဖိတဲ့အားကသူ့ထက်ဆိုင်ရင်ဘာဖြစ်လဲဒီဘက်ကောင်နဲ့ဆိုင်နည်းနေတာပေါ့အဲ့တော့သမီးရေးရမှာကသူ့ရဲ့အကြောင်းပြချက်ကဒီ high level နှစ်ခုကိုသမီး compare လုပ်ပြီးရေးပေးရမှာ liquid level of the tank A gas ပေါ့ဟုတ်လား tank A gas ပေါ့ is lower than the liquid level of the air ဒါပဲနားလည်လား ဟုတ်ဆရာ အဲ့ဒါဆိုရင်ဘာဖြစ်လဲ air pressure နည်းပြီးတော့ gas pressure များနေတယ်ဆိုတော့ tank A ထဲမှာရှိတဲ့ gas pressure များနေတယ်ဆိုတော့သိရတယ်ပေါ့ဒါပဲ liquid level တူနေရင် pressure တူတယ်ပေါ့ဟုတ်ပြီနော် okay နော်ကဲအားလုံးပဲ see you next week ဟိုနောက်နှစ်ယောက်မလားနောက်နှစ်ယောက်ကဝင်လာသေးရဲ့လားမသိဘူးမဝင်လာကြဘူးဒီတိုင်းပဲလူကထွက်တဲ့လူတောင်ထွက်ကုန်ဆရာ okay see you နော် See you, sir. bye bye